sì, no, lo luce immagino lo di birodo non lo mi birare sì sì ma che bene. လန်အားလုံးနေပြီးတော့တို့လိုအမိနဲ့နေပြီးတော့ကိုအဓိကပြစ်မှတ်ထားတဲ့စစ်ရေးစီမံကိန်းတစ်ခုကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဦးရီမွန်ကမိတ်ဆက်လိုက်တဲ့သတင်းတွေအပြင်2023ခုနှစ်ရဲ့စစ်ရေးအခြေအနေနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဦးရီမွန်ရဲ့စစ်ရေးတုံ့တက်ချက်တွေကိုတင်ဆက်ပေးချင်ပါတယ်။ထူးခြားတဲ့သတင်းဆောင်းပါးတွေကိုအမြဲတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်အရင်ဆုံး subscribe လုပ်ထားဖို့တောင်းဆိုပါရစေ။ຫນွေဥတော်လန်ရေးကာလနှစ်နှစ်ကျော်အတွင်းတော်လန်ရေးရဲ့အချိန်ဟုန်ဟာဆက်လက်ကြီးထွားနေပြီးခုဆိုရင်တိုက်ပွဲတွေဟာမြို့ပြဒေသတွေစီကိုချဉ်ကပ်လာနေပါပြီ။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးရီမွန်ကတော့ဒီနှစ်အတွင်းမှာခုထက်ပိုပြီးစစ်ရေးအရှိန်မြင့်မှုရှိတယ်လို့ပြောပါရစေ။ဒါအပြင်စစ်အာဏာရှင်တွေရဲ့အသေးနှလုံးမြို့နေပြည်တော်ကိုဥတီမဲ့လမ်းအားလုံးနေပြည်တော်တို့လိုအမိပေးထားတယ်။စစ်စင်ရေးစီမံချက်တစ်ခုရှိတယ်လို့လည်းဦးရီမွန်ကပြည်သူတွေစီကိုအတိပေးလိုက်တာဖြစ်ပါတယ်။နောက်နှစ်အတွင်းမှာတက်တီဆောင်မှုနဲ့တက်ဖြတ်နေရယူမှု PCB ဖြစ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်ဖွဲ့တွေကြားတိုက်ပွဲအရှိန်ပြင်းထန်လာနိုင်ပြီးဒီနှစ်အတွင်းဖြစ်ပေါ်လာနိုင်တဲ့စစ်ရေးအလားအလာတွေနဲ့ပတ်သက်ပြီးဦးရီမွန်ကလက်တွေ့တော်လှန်ရေးအခြေအနေကိုကြည့်မယ်ဆိုရင်မဟာဗျူဟာမြောက်တက်တီဆောင်မှုနဲ့တက်ဖြတ်နေရယူမှု PCB လို့ပြောနိုင်ပါတယ်။ဒါတိပင်လင်းကျွန်တော်တို့ရဲ့မဟာဗျူဟာရပါကွက်ပြင်းနေနိုင်ပြီလို့ဆိုလိုပါတယ်။ရန်သူကိုနေရာတိုင်းမှာတိုက်နိုင်တဲ့အနေအထားလို့ပြောချင်ပါတယ်လို့ယခုလက်ရှိတော်လန်ရေးစီရေးအခြေအနေနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဦးရီမွန်ကပြောသွားတာပါ။ကျွန်တော်တို့ပြည်နေနိုင်ပြီလို့လည်းဆိုရန်သူကိုကျွန်တော်တို့နေရာတိုင်းမှာတိုက်နိုင်တယ်ဦးရီမွန်ကရန်သူကိုနေရာတိုင်းမှာတိုက်နိုင်ပြီဆိုတော့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တောင်ပိုင်းမြောက်ပိုင်းအလယ်ပိုင်းဆိုပြီးစစ်တမ်းကြီး၃ခုနဲ့အဓိကသွားနေတာတွေ့ရှိပါတယ်ဆိုတော့အလဲပိုင်းကမန္တလေး PDF ကဆိုရင်ဘယ်လောက်ထိမျောလင်လဲဆိုတော့ခုဆိုရင်မန္တလေးကိုတိမ့်ပိုက်ဖို့ဆိုလို့ရှိရင်လက်တကမ်းလောက်အလိုတော့ပဲရှိတော့တယ်လို့ထုတ်ပြောနေတဲ့အနေအထားအထိဖြစ်နေပြီဆိုတော့မန္တလေး PDF ရဲ့ MAOD ရဲ့နောက် EAO တွေနဲ့မဟာဗျူဟာအရချိတ်ဆက်သွားနေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးမေးမြန်းကြည့်ရမှာတော့ဦးရီမွန်ကဟုတ်တယ်ကျွန်တော်တို့မန္တလေးမြို့ရဲ့အထက်ပိုင်းအေယာဝတီမြို့ရဲ့အရှိဘက်ကမှစစ်မျက်နှာတစ်ခုဖွင့်နိုင်လိုက်တယ်ဆိုတာကဒီလပိုင်းရဲ့စီးရီးအရာဖြစ်ပေါ်တိုးတက်မှုပေါ့ဒီတော့မန္တလေးမြို့ရဲ့အထက်ပိုင်းစစ်မျက်နှာနဲ့ပတ်သက်ရင်အဓိကတာဝန်ယူထားတာကတော့ကျွန်တော်တို့စစ်တေသတွေမန္တလေးတိုင်းကုကဲရေးအဖွဲ့နဲ့မန္တလေး PDF တို့ပေါ့မန္တလေး PDF ဆိုရင်လဲရှမ်းမြောက်မှာအခြေပြုထားပြီးတော့အဓိကအားဖြင့်မြောက်ပိုင်းညီနောင်မဟာမိတ်များရဲ့အကူအညီကောင်းကောင်းရရှိထားတယ်လို့ပြောလို့ရပါတယ်။ယခုဆိုရင်ဒါမန္တလေးမြို့အထက်ပိုင်းကနေပြီးတော့ကောင်းကောင်းဖိအားပေးနိုင်တဲ့အနေအထားမျိုးရှိနေပြီလို့ပြောလို့ရပါတယ်။နောက်တစ်ခုကကြတော့ဒီလဆန်းထဲမှာပဲကျွန်တော်တို့ရန်ကုန်တိုင်းထဲမှာတည်ရင်9,000တရာတကူဖွဲ့စည်းလိုက်နိုင်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီတည်ရင်ကရော UG မြို့ပြပျောက်ကြားအနေနဲ့သွားမှာလားဒါမှမဟုတ်လို့ရှိရင်ရန်ကုန်ကိုပေါ့နော်ဖြူဟာချချထိုးပေါက်သိမ့်ပိုက်နိုင်မှုအထီကိုရည်ရွယ်ထားတာလားဆိုတဲ့မေးခွန်းနဲ့ပတ်သက်ပြီးဝန်ကြီးကဟုတ်ကဲ့ရန်ကုန်မြို့ပြပျောက်ကြားတွေအနေနဲ့ကတော့သူတို့ရဲ့မူလအလုပ်ဆက်လုပ်နေကြပါလိမ့်မယ်ကျွန်တော်တို့ရန်ကုန်တိုင်းရဲ့ပထမဦးဆုံးတည်ရင်ပေါ့ငါးတုံညတကတော့သူအနေနဲ့တိုက်နိုင်ပြီးတော့လောလောဆယ်မှာရန်ကုန်မြို့ကိုအပြင်းစီးကနေပြီးတော့ဖိအားပေးနိုင်မှုတည်ရင်တစ်ခုတိစောက်ထားတာဖြစ်တယ်လို့ဆိုပါတယ်ဒီနှစ်ကုန်မှာစစ်အရာဘာရမီရနိုင်မလဲဥပမာအားဖြင့်မြို့သိမ်းတိုက်ပွဲတွေလားဒါမဟုတ်မြန်မာပြည်ရဲ့တစိတ်တဒေသအထက်ပိုင်းအလယ်ပိုင်းစသဖြင့်ဒီလိုမျိုးသိမ်းပိုက်နိုင်တဲ့အခြေအနေမျိုးလားဒီနှစ်အကုန်မှာဘယ်လောက်ထိဖြစ်လာနိုင်မလဲဆိုတာနဲ့ပတ်သက်ပြီးတော့လဲဥယီမွန်ကအားလုံးဖြစ်လာနိုင်မယ်လို့ပဲပြောချင်ပါတယ်။ရှေ့မှာအတိပေးခဲ့တဲ့အတိုင်းပေါ့ကျွန်တော်တို့မဟာဗျူဟာမြောက်တက်တီဆောင်မှုတက်ဖြတ်နေရယူမှုတိုက်ပွဲဝင်နိုင်စွာဒါကိုပြန်ကြည့်မယ်ဆိုရင်ခုချိန်မှာကျွန်တော်တို့အေယာဝတီမြို့ရဲ့အနောက်ဖက်ခြမ်းမြောက်ဖက်ကချင်ပြည်နယ်ကနေပြီးတော့တောင်ဖြားအေယာဝတီတိုင်းအထိကျွန်တော်တို့စစ်မျက်နှာဖွင့်နိုင်ပြီးဒီစစ်မျက်နှာမှာလည်းမကွေးတိုင်းမြောက်ချမ်းအထိဒါကျွန်တော်တို့ကောင်းကောင်းနေမြေစိုးမိုးနိုင်သည့်အနေထားပါ။အေယာဝတီမြို့အရှိဘက်ကန်းကိုကြည့်မယ်ဆိုရင်လည်းမန္တလေးမြို့ရဲ့အထက်ပိုင်းမှာစစ်မျက်နှာတစ်ခုပေါ်လာပြီ။နောက်တစ်ခုတော့ကရင်မွန်နဲ့တနင်္သာရီပေါ့ဒီစစ်မျက်နှာတွေရဲ့အခြေအနေကတော့ကျွန်တော်အထူးပြောစရာမလိုတော့ပါဘူး။ဒီလပိုင်းရဲ့တိသားတဲ့တိုးတက်မှုတစ်ခုကတော့ကျွန်တော်တို့ပဲခူးတိုင်းအရှိချမ်းပေါ့အထူးသဖြင့်စစ်တောင်းမြစ်ရဲ့အရှိဘက်ကန်းဟာကျွန်တော်တို့နယ်မြေစိုးမိုးမှုထိန်းချုပ်ထားနိုင်မှုပိုပြီးတော့ကောင်းလာပြီလို့ပြောလို့ရပါတယ်။ခုချိန်ထိရန်သူစိုးမိုးနယ်မြေတွေလို့ပြောနိုင်သေးတဲ့ဒေသတွေဒီထဲမှာတော့ကျွန်တော်တို့မန္တလေးနေပြီးတော့ဒေသတွေပဲခူးရန်ကုန်အေရဝတီဒေသတွေပေါ့စစ်ရေးအခြေအနေဒီထက်ပိုပြီးမြင့်တင်နိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ခြုံပြောမယ်ဆိုရင်တော့
ဒီနှစ်ထဲမှာစီရေးအရာရန်သူအပေါ်မှာကျွန်တော်တို့တိတိတတ်တာအသာစီးယူနိုင်လိမ့်မယ်လို့မျှော်မှန်းထားပါတယ်လို့ဝန်ကြီးကဆိုပါတယ်။စီရေးအရာရန်သူအပေါ်မှာကျွန်တော်တို့တိတိတတ်တာအသာစီးယူနိုင်လိမ့်မယ်လို့မျှော်မှန်းထားပါတယ်။နားဆင်နေကြတဲ့ပရိသတ်အားလုံးတွေ့တဲ့အတိုင်းခုဆိုရင်တိုက်ပွဲတွေကမြို့ကြီးတွေစီတဖြည်းဖြည်းနဲ့နီးကပ်လာနေတယ်လို့မြင်နေတွေ့နေရပြီလေဆိုတော့ဒီအချိန်မှာလူတွေအသိကျင်ဆုံးအကြကျင်ဆုံးသတင်းကဘာဖြစ်မလဲဆိုတော်လန်ရေးကြလာတာနဲ့အမျှအခြေအနေတွေတိုးတက်လာတာနဲ့အမျှခုနပြောသလိုမျိုးသတင်းကိုပြည်သူတွေဘယ်တော့လောက်မြင်ကွင်းကြားကွင်းရမယ်ထင်လဲဆိုတဲ့မေးခွန်းကိုတော့ကျွန်တော်တို့ရဲ့တော်လိုက်ရေးအောင်ပွဲဟာလက်တံမှာရှိတယ်လို့ဝင်ကြီးကဟုတ်ကဲ့ကျွန်တော်တို့ရဲ့စီးရေးဆောင်ရွက်ချက်အားလုံးကလည်းနေပြည်တော်ကိုပဲကျွန်တော်တို့ဥတည်ပါတယ်။ဘာကြောင့်လဲဆိုတော့နေပြည်တော်ဆိုတာစစ်ကောင်စီရဲ့အသေးနှလုံးခုချိန်မှာကျွန်တော်တို့လမ်းအားလုံးနေပြည်တော်သို့ဆိုပြီးကျွန်တော်တို့အမည်ပေးထားတဲ့စီးရေးစီမံချက်တစ်ခုလည်းဒါဝိုင်းရပလန်နဲ့တွဲပြီးရောမှအကောင့်ထဲပေါ်နေတယ်လို့အတည်ပြုလိုပါတယ်။အဲ့တော့ဒီတော်လန်ရေးဘယ်တော့ပြီမှာလဲကျွန်တော်ရှေ့မြာပြောခဲ့တဲ့အတိုင်းဒီတော်လန်ရေးရဲ့ရည်ရွယ်ချက်ကစနစ်ပြောင်းလဲရေးပဲစစ်အာဏာရှင်စနစ်ကနေဖက်ဒရယ်ဒီမိုကရေစီစနစ်ကိုပြောင်းနိုင်ပြီဆိုကာမှပဲကျွန်တော်တို့တော်လန်ရေးပြီးပါလိမ့်မယ်အဲ့ဒီတော့စစ်ကောင်စီကောင်းတဲ့စစ်အာဏာရှင်ကောင်းတဲ့ဝင်နေတဲ့အင်မတန်ညဉ့်ဉန်းတဲ့အတွေးခေါ်ဖက်စစ်အတွေးခေါ်စစ်အာဏာရှင်တွေးခေါ်တွေကိုအ мян ဆုံးရှင်းလင်းဖြတ်သိမ်းနိုင်ဖို့အရေးကြီးပါတယ်လို့ဒါကိုကျွန်တော်အနေနဲ့ပြောလိုပါတယ်ဒါဆိုရင်ကျွန်တော်တို့တော်လန်ရေးအောင်ပွဲကလက်တကမ်းလိုမှာရှိနေပြီလို့ကျွန်တော်အနေနဲ့ယုံကြည်ပါကြောင်းဆွေးနွေးလိုပါတယ်လို့တုံ့ပြန်သွားပါတယ်ခုနပြောသလိုလမ်းအားလုံးနေပြည်တော်တို့ဆိုတဲ့အစီအစဉ်နဲ့ပတ်သက်ပြီးဝင်ကြီးကဆက်ပြောဒီမှာဟုတ်ကဲ့ဒီစီမံချက်နဲ့ပတ်သက်ရင်တော့ကျွန်တော်တို့နှစ်ပိုင်းပါတယ်လို့ပြောနိုင်ပါတယ်တစ်ပိုင်းကကျွန်တော်တို့ရှေ့မှာလည်းပြောခဲ့သလိုရန်သူစိုးမိုးနယ်မြေထိုးဖောက်ရေးနဲ့ပတ်သက်တယ်စီမံချက်ရှိလိမ့်မယ်ပြီးရင်တော့မိမိစိုးမိုးနယ်မြေပေါ့မိမိစိုးမိုးနယ်မြေဆိုတာ PDF တွေစိုးမိုးထားတဲ့နယ်မြေရှိမယ်ကျွန်တော်တို့မဟာမိတ်အီအာအူများစုမိုးထားတဲ့နယ်မြေရှိမယ်စုမိုးတယ်ဆိုတာကလည်းကျွန်တော်တို့အုပ်ချုပ်ရေးရကောစစ်ရေးရကောစုမိုးထားနိုင်တဲ့နယ်မြေဆိုလိုတာပါအဲ့တော့မိမိစုမိုးနယ်မြေမှာအကောင့်ထဲပေါ်ရမယ့်စီမံချက်တွေရှိတယ်အဲ့တော့ရန်သူစုမိုးနယ်မြေနဲ့မိမိစုမိုးနယ်မြေမှာလည်းအထူးပြုပြီးတော့လုပ်ရမယ့်အလုပ်တွေရှိတယ်အထူးပြုပြီးလုပ်ရမယ့်အလုပ်တွေကိုလည်းနယ်မြေအလိုက်အကောင့်ထဲပေါ်ရင်းကနေဒီတော်လန်ရေးကိုလက်တွေ့ဆင်နွှဲနေတာဖြစ်တယ်လို့ဝင်ကြီးဦးရီမွန်ကရှင်းပြသွားပါတယ်။တော်လန်ရေးနှစ်နှစ်ကျော်လောက်ကြာလာတဲ့အခါမှာအမျိုးသားညီညွတ်ရေးအစိုးရပေါ့အထူးသဖြင့်ကာကွယ်ရေးဝင်ကြီးဌာန MOD ပေါ်မှာမြေပြင်မှာပေါ့ဝင်ကြီးရဲ့အားမလို့အားမရတာလေးတွေပြီးတော့ဝေဖန်မှုလေးတွေကြားသိနေရတာတွေ့ပါတယ်။ဒါနဲ့ပတ်သက်လို့လည်းဝင်ကြီးဦးရီမွန်ကဟုတ်ကဲ့အားမလို့အားမရမှုတွေရှိတယ်ဆိုတာကတော့ကျွန်တော်တို့လည်းကြားနေသိနေရပါတယ်သို့တော့ကျွန်တော်တို့စီရေးဆောင်ရွက်ချက်ဆိုတာကတော့အဓိကအားဖြင့်ကိုယ်အင်အားကိုချိန်ဆက်ပြီးတော့မှအကောင်းဆုံးဘာလုပ်နိုင်မလဲပေါ့ဒါကိုကျွန်တော်တို့ရွေးချယ်ပြီးတော့ဆောင်ရွက်ရတယ်ဖြစ်တယ်လို့ကျွန်တော်တို့နားလည်ပါတယ်ကာကွယ်ရေးဝန်ကြီးဌာနအနေနဲ့လည်းကိုယ်မှာအကန့်အသတ်နဲ့ရှိနေတဲ့ရန်ပုံငွေအင်အားလက်နက်အင်အားမဟာမိတ်အင်အားပေါ့ဒါကိုကျွန်တော်တို့အခြေခံပြီးတော့မှတော်လန်ရေးအတွက်အကျိုးရှိဆုံးအလုတ်ဖြစ်ဆုံးမဟာဗျူဟာတစ်ခုကိုချမှတ်ပြီးတော့အကောင့်ထဲပေါ်နေတာဖြစ်ပါတယ်။များသောအားဖြင့်တော့လက်နက်မရလို့စစ်ကောင်းကောင်းမတိုက်နိုင်ဘူးဆိုတော့အားမလို့အားမရမှုမျိုးပေါ့ကျွန်တော်တို့ရဲဘော်တွေစီကမကြာခဏကြားရလေးရှိပါတယ်။ဒီနေရာမှာကျွန်တော်ပြောလိုတာကတော့စစ်ရေးဆောင်ရွက်ချက်တသက်ကတော်လန်ရေးမဟုတ်ပါဘူး။တော်လန်ရေးဆိုတာကလူထုပါဝင်မှုလို့ကျွန်တော်နားလည်တယ်။ကျွန်တော်တို့တော်လန်ရေးဟာလူထုနဲ့တသားတည်းရှိနေတယ်။ကျွန်တော်တို့တော်လန်ရေးဘော်တွေဟာလည်းလူထုစီယုံရေးကိုတာဝန်တစ်ခုအနေနဲ့အလုတ်တစ်ခုအနေနဲ့လုပ်နေကြမယ်ပြီးရင်ကိုရှိတဲ့လက်နက်နဲ့ကိုနိုင်တဲ့လောက်ကိုဖုံနိုင်တဲ့လောက်တိုက်ပွဲဖုံနေတယ်ဆိုရင်ကို PDF အဖြစ်ဂုံယူနိုင်ပြီဆိုတာကိုလည်းကျွန်တော်တို့ရဲဘော်တွေကိုအခါအားလျော်စွာကျွန်တော်အနေနဲ့ရှင်းပြလေးရှိပါတယ်ပြည်သူပါဝင်မှုကြောင့်သာပြည်သူတော်လှန်ရေးလို့ပြောနိုင်မှာပါပြည်သူတော်လှန်ရေးဖြစ်တဲ့အတွက်ကြောင့်လည်းစနစ်ပြောင်းမှကျွန်တော်တို့ပန်းတိုင်ကိုရောက်မယ်လို့ကျွန်တော်တို့ဒီလိုခံယူထားတာဖြစ်ပါတယ်ပြည်သူပါဝင်မှုနဲ့အတူကျွန်တော်တို့ပန်းတိုင်ကိုရောက်အောင်အစုံမနစ်ချီတက်သွားကြမှာပဲဖြစ်တယ်ဆိုတာပြည်သူလူထုကိုအတိပေးလိုပါတယ်လို့ပြောသွားခဲ့ပါတယ်။အစုံထိနားဆင်ပေးကြတဲ့မိဘပြည်သူတွေအနေနဲ့အန်ယူဂျီဝင်ကြီးပြောသလိုတော်လန်ရေးတပ်ဖွဲ့တွေနေပြည်တော်ကိုတိမ့်ပိုက်နိုင်ဖို့အချိန်ဘလောက်ထိကြာနိုင်လဲတကယ်ရောဖြစ်နိုင်ဗလားဆိုတာမိမိတို့ရဲ့အမြင်သဘောထားတွေကိုကောမန့်မှာခြာရေးပေးခဲ့ဖို့ဖိတ်ခေါ်ပါတယ်။